ားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ဘောလုံးချစ်ပြည့်သက်တွေကိုကျွန်တော် transfer အကြောင်းကတင်ဆက်ပေးနေတာတခုရှိပါတယ်အဲ့ဒါကဘာလဲဆိုတော့ဆောင်းရသည့်ပြောင်းရွှေ့ဈေးကွက်ပိတ်သွားတဲ့အချိန်ဥရောပထိပ်တန်းကလပ်အသင်းတွေထိပ်သီးချင်းတွေကခေါ်ယူခဲ့တဲ့ကစားသမားတွေအကြောင်းကိုအဓိကသုံးသပ်ပေးမှာပါဆိုတော့ဗျာဥရောပမှာအခု Premier League ကလပ်တွေအပါအဝင်ထိပ်တန်းကလပ်တွေအားလုံးသုံးသပ်ခေါ်ယူခဲ့တဲ့ကစားသမားတွေကဘယ်လိုခြေစွမ်းမျိုးရှိလဲဆိုတာကိုအဓိကပြောချင်တာပါဆိုတော့ဆောင်းရသည့်ဈေးကွက်အတွင်းမှာ Premier League ကလပ်တွေထဲမှာ Manchester United က Bruno Fernandes အပါအဝင်ဒီကစားသမား3ယောက်ခေါ်ရပြောဂူဒမား1ယောက်ရယ် Bruno Fernandes ရယ်ပြီးတော့မှတိုက်စင်မှု1ယောက်ဖြစ် Igalo ပါထပ်ခေါ်ပြီးတော့ပြောင်းရွှေ့ရသည်ကိုပိတ်ခဲ့သလို Arsenal ကလည်းသူတို့လိုချင်တဲ့ခံစင်မှုနှုတ်ကိုခေါ်တယ် Liverpool ကတော့အစောတုန်းက Minamino ကိုခေါ်ထားပြီးတော့ Tottenham Hotspur ကတော့1ယောက်ခေါ်လိုက်တာပေါ့ဒီလိုပဲအဲ Serie A ဆိုရင် Inter Milan အသင်းရဲ့ပြောင်းရွှေ့တွေတော်တော်လေးကိုလှုပ်ဖြစ်ခဲ့တယ်AC Milan အသင်းကလည်းသူတို့ရှိတဲ့ကစားသမားတွေကိုပဲထုတ်ပြီးတော့ Zlatan Ibrahimovic လို့ဝိုင်းရင်တိုက်စစ်မှုကြီးတယောက်ခေါ်လိုက်တယ်။အဖက်မှာတော့ La Liga ဘက်မှာအပြောင်းလဲတချို့တွေ့ရတာပေါ့။ဂျာမန်ဘက်မှာတော့ထူးထူးခြားခြား Borussia Dortmund ကအပြောင်းရွှေ့ဈေးကွက်ထဲမှာလှုပ်ရှားမှုအရှိဆုံးလို့ပြောရမှာပါ။ဆိုတော့လက်ရှိအနေအထားအရခေါ်ကားပြီးတဲ့ကစားသမားတွေနဲ့အနေအထားကိုကြည့်ရင်ပထမဆုံးအနေနဲ့ Dortmund အသင်းကြောင့်ကျွန်တော်ပြောချင်တာပေါ့။ Dortmund ကသူတို့ခေါ်လိုက်တဲ့ကစားသမားတွေထဲမှာလူငယ်တိုက်စစ်မှုဒီ Haaland တယောက်ကိုပါတယ်ဗျာ Haaland ရဲ့အခုနောက်ဆုံးခေါ်တဲ့ထဲမှာ Emery Chan ပါတယ်ဗျာဆိုတော့သူခေါ်လိုက်တဲ့ကစားသမား2ယောက်ထဲမှာအရေးချင်းရှိတဲ့ကစားသမား2ယောက်ပါတယ်ဗျာအဲ့2ယောက်ကတော်တော်ကောင်းတဲ့အရေးချိုးပြောမယ်သူတို့ပြန်ထုတ်လိုက်တဲ့ထဲမှာဒီ Julian Weigel တို့ Paco Alcacer တို့ပေါ့ဆိုတော့ခေါ်လိုက်လို့သုံးရတဲ့ငွေကြီးနဲ့ပြန်ရတဲ့ငွေကြီးနဲ့အတူတူပဲတကယ်ဆို Dortmund အတော့မှနည်းနည်းလေးပူရတာဗျာနှစ်တန်းလောက်တော့မြင်အောင်ပဲဆိုတာက Good Business ပိုင်းကိုအရန်ကောင်းကောင်းမလုပ်နိုင်နဲ့ဆိုတော့ပြောပြချင်တာပါပြီးတော့တိုက်စစ်ကိုသူက refresh လုပ်လိုက်တဲ့ပုံစံမျိုးဖြစ်သွားတယ်အသက်20ကျော်29 28လောက်ရှိတဲ့တိုက်စစ်မှုနေရာမှာ19နှစ်အသက်20ရှိမဲ့တိုက်စစ်မှုနဲ့အစားထိုးတယ်အိုက်ကစားသမားလေးကိုယ်တိုင်ကနှစ်ပွဲထဲမှာ5ခုသွင်းထားတယ်အချိန်တည်းမှာပဲ American ဟာလည်းတကယ်တော့အရေးချင်းရှိတဲ့ quality ရှိတဲ့ player တယောက် Liverpool မှာလည်းပြတ်သားခဲ့ပြီးသွားပြီဒါပေမဲ့ Juventus မှာတိုက်ကွင်းလေကစားသမားတွေပုံနေတဲ့အခါမှာသူ့အနေနဲ့နေရာမရတဲ့အခါသူရုန်းကန်လိုက်ရတဲ့အနေအထားမျိုးပေါ့နောက်ဆုံး Sarri ရဲ့တင်းမှာဝင်ခွင့်မရလို့သာသူအသင်းပြောင်းလိုက်ရတဲ့အနေအထားဆိုတော့ဒီ Europa Transfer Business ဒီအားလုံးနဲ့မှာ Borussia Dortmund ရဲ့လှုပ်ရှားမှုကိုကျွန်တော်အကြိုက်ဆုံးလို့တော့ပြောလို့ရတယ်နောက်တစ်သင်းက Inter Milan ပေါ့ခေါ်လိုက်တဲ့ကစားသမားမှာ Christian Eriksen ပါတယ် Victor Moses ပါတယ်ပြီးတော့မှ Premier League ရပဲเนาะ Ashley Young ပါတယ်သူလိုချင်တဲ့အထူးကားကကွင်းလယ်မှာနံပါတ်10ရိုးနေရာတိုက်စစ်အသားပေးတဲ့ကစားသမားအဖြစ် Christian Eriksen ကိုခေါ်နိုင်တယ်နောက်တောင်မှမှာ तू อ่ะအဓိကဗျာ3 back ကိုကြိုက်တယ်3 back ကိုကြိုက်တဲ့ခါမှာ Inter Milan မှာ3 back နဲ့ကစားတဲ့ခါမှာအဲ့လိုကစားသမားမျိုးကို तू ကြိုက်တော့ Victor Moses ရောဟိုဘက်က Ashley Young ရောဒီ wing back ကစားလို့ရတဲ့ကစားသမားနှစ်ယောက်ကိုခေါ်ထားတယ်ဆိုတော့ဒါဟာ Conte အတွက်ရော Inter Milan အတွက်ပါတော်တော်ကောင်းတယ်တေချာတာဟာဒီနှစ်ရာသီမှာခရေက Serie A Champions League ကိုပြိုင်ဘက်အသင်းတွေရှိကနေချိန်ချောက်လာနိုင်တဲ့အနေအထားမျိုးရှိတယ်ဘာကြောင့်ဒီလိုပြောရလဲဆိုတော့ဒီ Inter Milan ရဲ့လက်ရှိဒီနှစ်ရာသီခြေစွမ်းတဲ့ကစားပုံအနေထားတွေကိုကြည့်ရင်တိနိုင်ပါတယ်တိုက်စစ်ပမာလိုတာရိုမာတီနက်စ်တို့ဒီလူကာကူတို့လိုကစားသမားတွေရှိတဲ့အခါအင်တာမီလန်ကတဖြည်းဖြည်းနဲ့အသင်းကောင်းတစ်သင်းဖြစ်လာပြီဗျဒါကိုကျွန်တော်ပြောပြချင်တာအဲ့တစ်ချက်တည်းနဲ့ကျွန်တော်အင်တာမီလန်ကိုအရန်ကို credit ပေးတယ်ဗျဒါကတော့နံပါတ်1နောက်တစ်ချက်ပေါ့နောက်ဒါအင်တာမီလန်အကြောင်းပေါ့သူတို့ရဲ့နီဘူဟာကွန်တေရအမြဲတမ်းဗျကစားသမားတွေကိုခေါ်တဲ့အခါမှာသူ့နီဘူဟာနဲ့အံဝင်နိုင်မဲ့ကစားသမားနောက်ဆွဲဆောင်ရနိုင်တဲ့ကစားသမားမျိုးတွေကိုအဓိကပိုကြိုက်တယ်ဗျ Victor Moses ဆိုရင်ဟုတ်တယ်ဘောလုံးအုံနောက်ကတော့အားနေတာတော့မှန်တယ်ဒါပေမဲ့သူဟာနီးပြတယောက်မှားတဲ့အတိုင်းကောင်းကောင်းကစားနိုင်တယ်အပန်တောင်းတောင်းမှာတက်နိုင်တယ်ဒီလိုကစားမမျိုးတွေပေါ့ Christian Eriksen ကတော့သိပ်ပြောစရာမရှိဘူးတကယ်အရေးချင်းရှိတဲ့ quality player တယောက်ဖြစ်တဲ့ခါကျတော့ Eriksen ကိုကျွန်တော်သဘောကျတယ်နောက် Ashley Young ဆိုရင်နေရာဆုံးကစားလို့ရတယ်ဆွဲဆောင်ရကစားမတယောက်ဗျာဒါဟာကျွန်တော်အရန် Conte ရဲ့နီးဗျူဟာနဲ့သူ Conte ခေါ်ခဲ့တဲ့အနေထားကိုသဘောကျတာပါနောက်ထပ်တသင်းကတော့ဒီ Manchester United ကအခုသူတို့တရာသီတစ်လျှောက်လုံးမှာရောနွေရာသီမှာရောဆောင်းရာသီမှာရောလူနေတာဟာကွင်းလယ်ပဲအခုကွင်းလယ်ကိုခေါ်လိုက်ပြီဆိုတော့ United အတွက်လုံလောက်တဲ့ဖြည့်တင်းမှုမျိုးရပြီလို့ပြောလို့ရလားအရန်ကြီးတော့ပြောလို့မရဘူးဘာကြောင့်လဲဆိုတော့ down down မြေတိုက်စစ်မှုတယောက်ကိုသူတို့မဝယ်ခဲ့လို့ Marcus Rashford ကိုအားကိုးနေရတယ်ဆိုပေမဲ့ Igalo ကိုအရန်အားကိုးနိုင်လို့လည်းမရသေးဘူးဘာကြောင့်လဲဆိုတော့သူဟာ Watford မှာ၃ပွဲတကူနောက်နောက်နောက်တာတွင်းထားတဲ့ကစားသမားပြ Premier League နဲ့အထာကျပြီးသားတစ်ချက်ကတော့Manchester United ရဲ့ရေရှည်သုံးနိုင်တဲ့အချက်ပေါ့နောက်တစ်ခုက Bruno Fernandes ကို Portuguese လက်ရွေးစင်မှာလည်းအရန်ကောင်းတယ် Rio Ferdinand ကိုတိုင်ချီးကျူးထားတာလည်းတွေ့တယ်ချီးကျူးတာတွေ့တယ်ဒါပေမဲ့ Portuguese League မှာခြေစွမ်းပြပြီးတော့ Premier League မှာအကောင်းဆုံးဖြစ်ဖို့တော့နည်းနည်းလေးတော့စောင့်ကြည့်ရမယ်တေချာတာတော့ Bruno Fernandes က quality player တယောက်ဖြစ်လို့ထိတ်တန့်အဆင့်ရှိတဲ့ဂိုးသွင်းဆန့်ရည်မြင့်တဲ့ကစားသမား Lampard ရဲ့
ကွင်းလေကဂိုးများဆုံးတွင်းထားတယ်ဆိုတဲ့စံချိန်ကိုတော့ချိုးနိုင်မယ်ဆိုပြီးတော့ဖာဒီနန်အပါဝင်တော်တော်များများကသုံးသက်ထားကြတာတကယ်ကို quality ရှိပါတယ်အခုဆိုရင်ကြည့်ပါ Fred ကဘရူနိုဖာနန်ဒက်စ်ကကွင်းလေကတော်တော်ကိုကောင်းသွားပြီဗျဒီကြားထဲမှာ Matt Tomlin တို့ Paul Pogba တို့ပြန်ပါလာလို့ရှိရင် Manchester United ကကောင်းတယ်ဗျနောက် Igalo ကိုလည်း6လ5နဲ့ခေါ်ယူတယ်ဆိုပေမဲ့လည်းယာစီကုံမှာ option to buy ဆိုပြီးတော့ခေါ်လို့ရတဲ့စာချုပ်မျိုးထည့်ထားတယ်လို့ပြောတွေ့ထားတဲ့အခါကျတော့ Igalo အနေနဲ့လည်း Manchester United မှာတော်တော်ကိုအသုံးဝင်မှာပါမာရှယ်ကိုပဲအထောင်ထားမလားဒါမှမဟုတ်အီကာကိုအထောင်ထားပြီးတော့ဂျိန်းနဲ့ဒီဘယ်လိုပြောမလဲမာရှယ်နဲ့အစွန်နှစ်ဖက်မှာထားပြီးတော့ပဲကစားမလားဘလို့ပဲဖြစ်ဖြစ်မန်ချက်စတာယူနိုက်တက်ခေါ်ယူခဲ့တဲ့စောင့်ရသည်မှာဘရူနိုဖာနန်ဒက်စ်ကိုပေးရတဲ့ကြီးဟာ48ကနေပေါင်68တန်းထိရှိသွားနိုင်တယ်ဆိုပေမဲ့လည်းတကယ်ကိုထိုက်တဲ့နှခွေတာပေါ့တခုပဲရှိတယ်ကလပ်ကငွေအများကြီးပေးရတဲ့ဘရူနိုဖာနန်ဒက်က9000ကျော် 10000 မရတယ်ဗျဒါပေမဲ့အီကာလိုကြတော့သူ့ရဲ့လစာကိုကတရုတ်ချိုင်းနာမှာတရုတ်ပြည်မှာ3သိန်းရတဲ့အခါကျတော့သူကသုံးပုံတစ်ပုံပေးရတယ်ဆိုတော့သူကတသိန်းပေးရတယ်ဗျမန်ချက်စတာယူနိုက်တက်ကလာစာကတော့ဒါကတော့ထားပါတော့နောက်ဆောက်အန်ကနေခေါ်ထားတဲ့လူငယ်ဂိုးသမားလေးကတော့အနာဂတ်အတွက်ဆိုတော့အဲ့ဒါကတော့ထိတ်သိပ်ပြီးတော့ထဲတွက်စရာတော့မရှိဘူးဒါပေမဲ့ယူနိုက်တက်တွင်လည်းဆမ်မာထက်ဝင်းတာမှာတုံတုံအပြောင်းရွှေ့ကိုထူးထူးခြားခြားဈေးကြီးခေါ်လေးမရှိတဲ့အနေထားမှာဒီချိန်မှာတော့သူတို့ business ကိုအကောင်းဆုံးလုပ်သွားတယ်လို့ကျွန်တော်တော့မြင်တယ်ဗျနောက်တသိန်းကတော့ Arsenal ပေါ့လက်ရှိနေထားရတရားဒီလုံးမှာရောပြီးခဲ့တဲ့ယာဒီတိုင်းယာဒီတိုင်းမှာအာဆင်လိုအပ်နေတာခံစစ်ပဲဗျအဲ့ခံစစ်ပိုင်းကိုအမြဲတမ်းမဖြည့်တဲ့အနေထားမှာဒီတိကျတော့ထူးထူးဆန်းဆန်းစောင်းရသည်မှာခံစစ်မှု2ယောက်တောင်ဖြည့်လိုက်တယ်ဗျတယောက်ကတော့ right back ပေါ့ဘယ်တောင်မှမဘယ်နောက်ခံလူဖြစ်လဲကစားလို့ရတယ်လိုအပ်ရင်နောက်တစ်ယောက်ကတော့ဒီဘယ်လိုပြောမလဲ center back ပေါ့အာဆင်ရဲ့အဓိကအားနည်းဆုံးနေရာဖြစ်တဲ့ center back အာဆင်ကကစားသမားတွေရဲ့အခြေချင်းကအဲ့လောက်ကြီးတော့မညံ့ကြဘူးဒါပေမဲ့ခက်တာကဘာလဲဆိုတော့မညံ့တဲ့ကစားသမားတွေဟာအသစ်တစ်သင်းထဲမှာအာစနယ်ခံစစ်ကိုရောက်လာတဲ့အခါမှာစူးစိမှုမရှိနားလည်မှုမရှိဘဲနဲ့အမှားမှားအယွင်းယွင်းနေဖြစ်လို့သာအခုလိုမျိုးဂိုးတွေတဟောပေးပြီးတော့ဆိုးဆိုးဝါးဝါဖြစ်နေတာဆိုတော့ပါပလိုမာရီရဲ့ခြေစွမ်းကဘယ်လောက်ရှိမလဲမန်စီးတီးကပြစ်ပေးလိုက်တဲ့ကစားသမားကဖလာမင်ဂိုမှာခြေစွမ်းနေပြဖလားနှလုံးရပြီးတော့မှလီဗာပူးကိုကလပ်ဝေါ့ကပ်ဖိုင်နယ်မှာရှုံးနေဆိုတော့သူ့ရဲ့ခြေစွမ်းရက်6ပေ3လမ4လမရှိတဲ့အရက်မြင့်တဲ့ခံစစ်မှုတယောက်နေနဲ့အကောင်းဆုံးတေချာပေါက်ဒီခံစစ်ပိုင်းအတွက်တော့ပြင်ဆင်နိုင်မှာပါဒီတစ်ချက်ကတော့ကောင်းတယ်နောက်တစ်ခုက Cedric ကလည်းအရန်အတွက်လိုအပ်ရင်ပထမကစားသမားဖြစ်သုံးနိုင်တော့အရန်ကောင်းတယ်ဗျနောက် Spurs ဆိုရင်လည်း Gerson Fernandez တို့PSB ကခေါ်ထားတဲ့ဒီ Steven Bowen တို့လိုကစားသမားတွေကအရေးချင်းရှိတဲ့အပြင် Lucas ကိုလည်းခေါ်လိုက်တယ်ဆိုတော့တကယ်ကိုကောင်းတယ်ဗျ Liverpool ဆိုရင်လည်း Minamino ဟာပထမအဆင့်ကစားသမားပွဲထွက်ကစားရောက်နိုင်တဲ့ကစားသမားမျိုးခြေစွမ်းမရှိဘူးဆိုပေမဲ့တကယ်အရေးသွေးရှိတဲ့ကစားသမားတစ်ယောက်ပါဒီလိုမျိုးပေါ့ AC Milan ကဒီအဓိကတိုက်စစ်မှုကြီး Zlatan Ibrahimovic ကိုခေါ်လိုက်တဲ့ဟာကတော့ချီကျူးတယ်မျိုးဆိုပေမဲ့သူ့ရဲ့အဓိကအခြားတိုက်စစ်မှုဖြစ်တဲ့ PR တက်တို့ဘာတို့ပြောင်းသွားတာတော့နည်းနည်းလေးအားနည်းနေတာပေါ့ဘာပဲဖြစ်ဖြစ်စောင်းရသည့်အပြောင်းရွှေ့ဈေးကွက်အတွင်းပေါ့ကြည့်လို့ရှိရင် Sheffield United ရဲ့ခေါ်ယူမှုလည်းတော်တော်သဘောကျတယ်ဗျဥရောပပြိုင်ပွဲတီသူတို့မြောင်မန်းလာတဲ့ဒီမန်ချက်ကြောင့်ကစားသမားတွေခေါ်ထားတယ်ဝူဗာဟန်တန်လည်းဒီတိုင်းပဲဒီချက်တွေကတော့တော်တော်သဘောကျတယ်ဘာဖြစ်ဖြစ်ဒီနေ့ဆောင်းရသည်မှာထိတ်တန့်အသင်းကြီးတွေရဲ့ကချယ်ဆီကလွဲပြီးတော့ကစားသမားခေါ်ယူမှုမရှိဘူးမန်ချက်စတာစီးတီးကတော့ထားပါတော့လူအရန်တောင့်တင်းနေဒီဆောင်းမခေါ်တဲ့အနေထားမှာဘာပဲဖြစ်ဖြစ်အသင်းကြီးတွေအတွက်အရန်ကြီးဆိုးဆိုးဝါးဝါးကြီးမဟုတ်ဘူးဗျဆောင်းရသည်ပြောင်းပြီးရွှေ့မှာသူတို့လိုအပ်တဲ့ကစားသမားတွေခေါ်တာပေါ့ဒါကတော့ကျွန်တော်ဆောင်းရသည်ပြောင်းရွှေ့ကတော့ပို့ပြီးတော့ခေါ်လိုက်တဲ့ကစားသမားကြောင့်ပို့ပြီးစိတ်ဝင်စားဖို့ရှိတာတော့မှန်ပါတယ်သူတို့ကျွန်တော်ရဲ့ဒီကနေ့အစီအစဉ်ကိုကြီးစုကြတဲ့ဘောလုံးချစ်ပိတဲ့တွေကိုအားလုံးကိုကျေးဇူးတင်ကြပြောရင်းနဲ့ဒီအစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်တယ်နော်